မင်္ဂလာပါရှင်။တိုင်းနာနေမျိုးတွေကိုပြည်내အဖြစ်သတ်မှတ်တာမျိုးကိုစစ်ကောင်စီကလောက်ပိုင်ခွင့်မရှိဘူးလို့ NUG ကပြောဆိုလိုက်ပါတယ်။ကရင်ပြည်내ကော့ဂရက်မြို့နယ်အတွင်းကင်းထောက်လေရင်တွေပြန်ဝဲနေတာကြောင့်လေကြောင်းတိုက်ခိုက်မှုတွေလှုပ်လာမှာကိုပြည်သူတွေကစိုးရင်နေကြပါတယ်။ရှမ်းပြည်ပြည်내ထူထောင်ရေးကောင်စီ RCSS ကတိုင်းနာလက်နက်ကန်အဖွဲ့တွေနဲ့တွဲဆုံမှုကိုအချိန်သတ်မှတ်ပြီးထုတ်ပြန်ကြေညာလိုက်ပါတယ်။တိုင်းရင်းသားလက်နက်ကန်အဖွဲ့စည်းတွေအနေနဲ့စစ်ကောင်စီနဲ့ငင်းချင်းရေးဆွေးနွေးတာကိုပိုင်အုပ်ချုပ်ခွင့်ရဒေတာတွေနဲ့ပြည်내တောင်းဆိုနေတာကိုစစ်ကောင်စီကမူအားဖြင့်တဘောတူတာပဲဖြစ်ဖြစ်တတ်မှတ်ပေးတာမျိုးပဲဖြစ်ဖြစ်လုတ်ပိုင်ခွင့်မရှိသလိုတရားလည်းမဝင်ဘူးလို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကပြောဆိုလိုက်ပါတယ်ဒီအကြောင်းကိုနူးနူးကတင်ဆက်ပေးထားပါတယ်နေပြည်တော်ကစစ်ကောင်စီရဲ့ငင်းချမ်းရေးတွေ့ဆုံဆွေးနွေးပွဲမှာပြည်내ရရှိရဲ့အကျွတ်ဝါပြည်သွေးစီညီညွတ်ရေးပါတီ UWSP ကတောင်းဆိုခဲ့တယ်လို့အမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် NDA ကကိုပိုင်အုပ်ချုပ်ခွင့်ရရှိရင်းနဲ့ရှမ်းပြည်သွေးတရေးပါတီ SSP ကပင်လုံစာချုပ်ပါအချက်တွေအကောင့်အထည်ဖော်ရဲတောင်းဆိုမှုတွေကိုမိုးအားဖြင့်စစ်ကောင်စီဘက်ကသဘောတူခဲ့ကြတယ်လို့ဆိုပါတယ်အခုလိုမျိုးစစ်အာဏာရှင်ကိုအမြင့်ပြတ်ဖြုတ်ချနိုင်ရဲ့အတွက်တော်လန်နေကြချိန်မှာစစ်ကောင်စီစီရနေတယ်လို့တောင်းဆိုရာမျိုးဟာတရားမဝင်တယ်လို့စစ်ကောင်စီအနေနဲ့လည်းပြည်내တစ်သက်မှတ်ပေးပိုင်ခွင့်မရှိဘူးလို့ NUG အစိုးရတာဝန်ရှိသူတွေကပြောပါရယ်ပြည်내တတ်မှတ်တာတို့စစ်ကောင်စီနဲ့စကားပြောတာတို့ဆိုတော့ကစစ်ကောင်စီကဒီဟာတွေကိုပေးလို့ရတဲ့လူလားနော်ပေးပိုင်ခွင့်ရှိသလားဆိုတာကျွန်တော်တို့ကပထမဆုံးစဉ်းစားရမှာနောက်တစ်ခုကတော့ဒီကောင်တွေကသူတို့အာဏာမြဲဖို့အတွက်ကိုနော်ပေးတယ်လို့ယူတယ်လို့ဆိုတော့အပေးယူတွေနဲ့ကစားနေခဲ့ကြတာဗျာနော်အဲ့တော့သူတို့မှဒီလိုမျိုးပေးပိုင်ခွင့်လည်းမရှိဘူးနော်လူထုကသူတို့ကိုအာဏာအနှင်းထားတာလည်းမဟုတ်ဘူးအဲ့ဒီတော့သူတို့နဲ့စကားပြောပြီးတော့ကျွန်တော်တို့ကနေမြေကိုရယူမယ်ဆိုတော့ဟာလူထုဆန္ဒလည်းမပါဘူးဥပဒေအရအကြောင်းအရလည်းအခြေမြင့်မရှိဘူးစစ်ကောင်စီနဲ့အန်ယူဂျီရဲ့ပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဒေါက်တာဆဆာကလည်းစစ်ကောင်စီစီမပြည်နယ်ရရှိရဲ့တောင်းဆိုနေတာအသေးပင်မရှိဘူးလို့ပြောပါတယ်။ဝါပြည်နယ်ပေးမယ်ပေးရှိဒါကတော့ဝါပြည်သူလူထုဟာလည်းကျွန်တော်တို့ပြည်သူလူထုပါ။ကျွန်တော်တို့တိုင်းသားပါ။စစ်ကောင်စီနဲ့ဒါကိုပြောနေလို့ဘလို့မှအလုံးမပြေဘူးအစည်းလည်းမပြေဘူး။နှစ်ပေါင်း80ကျော်အလင်းကြီးခံပြီကွာ။သူတို့ပစတဲ့ကထွက်လာတဲ့ဥစ္စာကဂတိမရှိဘူးကဝတ်မရှိဘူးဒီကြည့်ဆုံးတရားဝေချင်းမရှိဘူးကိုကာချမကိုကိုပါတီဆိုတာကဘီလိုစာချုပ်ကြတဲ့ကပြီးဖြစ်ပေါ်လာခဲ့တဲ့ဥစ္စာဖြစ်တယ် NUG အစိုးရအနေနဲ့ဂျာကာလာအခြေခံဥပဒေရေးဆွေးရေးကိစ္စရပ်တွေဂျာကာလာအစိုးရပေါ်ပေါက်လာရေးတွေနိုင်ငံပြန်လည်ထူထောင်ရေးကိစ္စရပ်တွေကိုတော်လန်ရေးနဲ့အတူတပြိုင်တည်းလှုပ်ဆောင်နေကြောင်းတိုင်းရင်းသားကောင်းဆောင်တွေနဲ့ညှိနှိုင်းဆောင်ရွက်ရေးဆွေးနွေးကြတဲ့အတွက်စစ်ကောင်စီနဲ့ညှိနှိုင်းနေတာတွေဟာခိုင်မာမှုမရှိတယ်လို့ပေးပိုင်ခွင့်မရှိဘူးလို့ဆိုကြပါတယ်။ပြည်내တစ်ဖွဲ့စည်းရေးကိစ္စကိုပဲအုပ်ချုပ်ခွင့်ရသေးတာအပြင်ဗမာပြည်내ဖွဲ့စည်းရေးကိစ္စရပ်တွေနဲ့ပတ်သက်ပြီးစစ်တပ်ကိုဖြုတ်ချပြီးမှဆွေးနွေးလှုပ်ဆောင်တင်တယ်လို့နိုင်ငံရေးလှိလာသုံးသပ်သူတချို့ကလည်းထောက်ပြပြောဆိုထားကြပါတယ်။စစ်တပ်ကအာဏာမသိမ်းခင်ကတည်းကမြန်မာနိုင်ငံချင်းမှာဗမာလူမျိုးစုအနေနဲ့အမျိုးသားပြည်နယ်တရက်လိုအပ်တဲ့ဆိုရာမျိုးတင်ပြတောင်းဆိုမှုတွေရှိတယ်လို့ရှမ်းနီတအန်းပလောင်ဝအခုတိုင်းရင်းသားတွေကလည်းပြည်နေတွေတတ်မှတ်ပေးဖို့တောင်းဆိုထားကြပါတယ်။ကရင်ပြည်နယ်ကော့ဂရက်မြို့မြောက်ပိုင်းကျေးရွာတွေဖက်နဲ့ KNU တတ်မှတ်ခုနှစ်နယ်မြေဒေသတွေဖက်မှာစစ်ကောင်စီလက်တက်ကကင်းထောက်လေရင်ပြန်တမ်းမှုတွေရှိနေတာကြောင့်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေလှုပ်ဆောင်လာမှာကိုဒေသခံတွေကစိုးရင်ကြောက်လန့်နေကြပါတယ်။စစ်ကောင်စီလက်တက်ကကင်းထောက်လေရင်တွေအော်တိုဘာလစံပိုင်းကစပြီးနေညကင်းထောက်ပြန်တမ်းမှုတွေရှိလာနေတဲ့တချိန်တည်းမှာမြေပြင်စစ်ကြောင်းတွေအနေနဲ့လည်းကျေးရွာတွေဘက်ကိုလက်ပတ်တွာလာနေမှုတွေလှုပ်ဆောင်နေခဲ့ပါတယ်။ဒီအချိန်ဒီပေါ်မှာတိုက်ပွဲဖြစ်ပွားတာလေရင်နဲ့ဘုံကျဲတာတွေဖြစ်လာမှာကိုစိုးရိမ်နေကြတယ်လို့ဒေတာခန်တယောက်ကပြောပါတယ်။ကော့ကဲမြောက်ပိုင်းရွာတွေဖက်မှာက BGF စစ်ကောင်စီတပ် PC နဲ့ KNU တပ်တွေအဖွဲ့ဆုံးရှိနေတာမို့ဘယ်အချိန်မှာအခြေအနေသိမ်းမာပြီးပြစ်ခတ်ကြမလဲဆိုတာကိုစိုးရိမ်နေတဲ့အပြင်စစ်ကောင်စီရဲ့လေရင်ကင်းထောက်မှုတွေကြောင့်မြေပြင်တိုက်ပွဲဖြစ်ပွားပြီးလေရင်ကနေဘုံကျဲလာနိုင်တာကြောင့်ရွာသားတွေကဘုံခိုကျဉ်တူးတာတွေပြင်ဆင်ထားကြတာတွေလှုပ်ဆောင်နေတယ်လို့ဒေသခံတယောက်ကပြောပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။မွန်ပြည်နယ်မုတုံမြို့နယ်မှာ23ချိန်မြောက်ဝါရုံ50အထက်မဟာထေရီကိုပူဇော်ကတော့ပွဲကျင်းပခဲ့ပါတယ်။မ
မုဒုံမြို့နယ်စာပေရင်ကျင်းမှုအဖွဲ့ကဦးဆောင်ပြီးအော်တိုဘာလ၄ရက်နေ့ကမုဒုံမြို့နယ်လုံးရှိဝါရုံ50အထက်ရှိတဲ့မဟာထေရီကိုပူဇော်ကတော့ပွဲကျင်းပခဲ့တာပါဝါရုံ50အထက်ရှိတဲ့မဟာထေရီကိုပူဇော်ကတော့နိုင်ဖို့အတွက်နှစ်စဉ်ကျင်းပခဲ့ပြီးဒီနှစ်မှာတော့ဝါရုံ50အထက်ရှိတဲ့မဟာထေအပါ44ပါးတက်ရောက်ပူဇော်ခံခဲ့ကြတယ်လို့သိရပါတယ်ဒီနေ့သတင်းကျုပ်ပွဲတော်မှာမွန်ပြည်နယ်အတွင်းပျော်ပွဲရှင်ပွဲကျင်းပတာမဟုတ်ပဲဘာသာရေးအရာပဲကျင်းပခဲ့ကြပါတယ်ဒီသတင်းကိုမွန်သတင်းအင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ်ရခိုင်ကစစ်ပေးရှောင်တချို့နဲ့တိုက်ပွဲပြင်းထန်နေတဲ့ပလောဝါမြို့ပေါ်ကစစ်ပေးရှောင်တွေကိုနေရပြန်ဖို့စစ်ကောင်စီကတိုက်သွင်းနေပါတယ်ချင်းပင်နယ်ပလောဝါမြို့ကစစ်ပေးရှောင်တွေကိုနေရပြန်မဲ့လူစီရင်ကိုပြုစုပေးပို့ဖို့မပြန်မနေရပြန်ရမှာဖြစ်ပြီးအော်တိုဘားလာကိုနောက်ဆုံးထားကပြန်ကြရမယ်လို့စစ်ကောင်စီလက်အောက်ခံချင်းပြည်နယ်ဝန်ကြီးချုပ်ကိုစားလူမှုရေးရာဝန်ကြီးဦးတန်းစင်လက်မှတ်ရေးထိုးကဩဂုတ်လ10ရက်နေ့ကစာထုတ်ပြန်ခဲ့ပါတယ်။ပလောဝမြို့ပေါ်ကစစ်ပေးရှောင်စခန်း3ခုမှာစစ်ပေးရှောင်ပီတူ5000လောက်ဟာအထက်မီလဝ၊အောက်မီလဝ၊ကေတ၊ယုဝ၊နမတာ၊ဘွေဟူ၊လေလ၊တထေးကုံ၊ရဲမဝစတဲ့ကြီးရွာတွေကဖြစ်ပါတယ်။လက်ရှိချိန်မှာရခိုင်တပ်တော်နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပြင်းပြင်းထန်ထန်ဖြစ်ပွားနေတဲ့ရုပ်ဝနမတာတထေးကုံစတဲ့ကြေးရွာတွေကစစ်ပေးရှောင်တွေကိုနေရပြန်ဖို့ဖိအားပေးပြောဆိုမှုတွေရှိနေတယ်လို့ပလောဝစစ်ပေးရှောင်စခန်းတာဝန်ခံတယောက်ကပြောပါရယ်ဒီတင်းကိုနိုင်ငံခြားသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်တိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းတွေအားလုံးပါဝင်တဲ့နိုင်ငံရေးတွဲဆုံဆွေးနွေးပွဲတစ်ခုကိုဒီနေ့မကုန်ခင်ပြုလုပ်နိုင်ဖို့ကြိုးပမ်းနေတယ်လို့အပြည့်ရဲ့အဖွဲ့တွေရဲ့ငင်းချင်းလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ကပြောပါရယ်နိုင်ငံရေးတွဲဆုံဆွေးနွေးပွဲကိုအပြည့်ရဲ့အဖွဲ့တွေတာမကပဲအပြစ်မရက်ထားတဲ့အဖွဲ့တွေအားလုံးပါဝင်နိုင်တဲ့အခင်းကျင်းတစ်ခုဖြစ်အောင်ကြိုးပမ်းလှုပ်ဆောင်သွားမယ်လို့ PPSD ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးစောကျော်ညွန့်ကပြောပါရယ်ဒီကိန်းတယ်နဲ့ကန်ပေါ်စီဒီဂျာမာဘောလေးအန်စီကူဒီပီစီအဒီတူဒီပီစီအာဒီအန်စီတီကီဒုကလူမျိုးအတူတကွာပူပေါင်းကြီးနိုင်ချီအာစီဝီထိုင်နိုင်တဲ့အခင်းချင်းတွေလည်းမလုံနိုင်တာကြာပြီဆိုတော့ဒီစီဒီအက်တီနဲ့ကတော့ဒီ2020နှစ်မကုတ်ကြီးတီဘောလေးအဲဒီလူမျိုးကျိုင်းနာလည်းလည်းကောစီနာအလုပ်ပေါင်းနဲ့ဒီနတ်ခုလဘူးစတာကတော့အဲ့လိုမျိုးသဘောထားရှိတယ်။ဒါ TBS ကနေပြီးတော့သဘောထားရှိတယ်ဆိုတဲ့တုတ်ပေါ်ပြောဆိုနေတဲ့ခုပဲရှိပါသေးတယ်။အသေးစိတ်အစီအစဉ်ဒီပါကြတော့လည်းပဲဒါဒီကျက်ပြန့်ပြန့်ဒါညနေချင်းနေဖို့လည်းလူအမယ်ဖြစ်ပါတယ်။ဒုဗန်းဆောင်ရွက်နေတဲ့အဆင့်မှာပဲရှိခဲ့တယ်လို့ပြောရပါတယ်ခင်ဗျာ။ပအိုတိုင်းနာခေါင်းဆောင်တအူးဖြစ်တဲ့ဘုံမူကြီးခွန်အုပ်ကာကလည်းဒီတွေ့ဆုံပွဲနဲ့ပတ်သက်ပြီးအခုလို့ပြောပါဗျ။ကျွန်တော်တို့ပတ်မှတ်တာတော့ဒီနှစ်အတွင်းမှာပဲခေါ်ဖို့အခုကျွန်တော်တို့အလုံးကြီးနိုင်နေတာဒီပါဝင်ပြောင်းမဲ့မြောက်ပိုင်းဖွဲ့တွေတောင်ပိုင်းဖွဲ့တွေအလယ်ဖွဲ့တွေပေါ့အလယ်ပိုင်းဖွဲ့တွေအဲ့ဒါတွေအလုံးကြီးနိုင်နေတော့အလုံးပတ်စုံပြင်ဆင်ပြီးရင်တော့ကျွန်တော်လုပ်မှာပါ။အခုကညှိနှိုင်းနေတဲ့အဆင့်ပဲရှိသေးတာကြောင့်ဆွေးနွေးပွဲပြုလုပ်မဲ့နေ့ရက်အချိန်နဲ့ဆွေးနွေးမဲ့အကြောင်းအရာတွေကိုတက်ဆိုင်ရာလက်နက်ကင်အဖွဲ့အစည်းတွေနဲ့ဆွေးနွေးညှိနှိုင်းပြီးမှပဲသတ်မှတ်တော့မှာဖြစ်တယ်လို့ဗိုလ်မှူးကြီးစောကျော်ညွန့်ကပြောပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ငြိမ်းချမ်းရေးအတွက်နိုင်ငံရေးတွဲဆုံဆွေးနွေးမှုတွေမှာရပ်တန့်သွားသလိုတိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းတွေအကြားမှာလည်းအမြင်မတူမှုတွေကြောင့်တွဲဆုံဆွေးနွေးမှုတွေရပ်တန့်နေခဲ့ပါတယ်။ဒီလိုရပ်တန့်နေခဲ့တဲ့နိုင်ငံရေးတွဲဆုံဆွေးနွေးမှုတွေကိုပြန်လည်စတင်နိုင်ဖို့အတွက် NCA အပြည့်ရဲ့အဖွဲ့တွေရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ကတိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းတွေအားလုံးပါဝင်တဲ့နိုင်ငံရေးတွဲဆုံဆွေးနွေးပွဲတစ်ခုကိုဒီနေ့မကုန်ခင်လှုပ်ဆောင်နိုင်ဖို့ကြိုးပမ်းလာတာဖြစ်ပါတယ်။ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS ကပြည်ထောင်စုအတွင်းရှိတိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းတွေနဲ့တွဲဆုံဆွေးနွေးလိုတယ်လို့ကြေညာချက်ထုတ်ပြန်လိုက်ပါတယ်။ RCSS ကဘာကြောင့်ဒီလိုထုတ်ပြန်လိုက်တာလဲ။ဘာတွေလှုပ်ဆောင်နေပြီလဲဆိုတာနဲ့ပတ်သက်ပြီးဇောဘွေကတင်ဆက်ပေးထားပါတယ်။ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS ပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်မှူးကြီး OK ကတိုင်းသားလက်နက်ကန်တော်လှန်ရေးအဖွဲ့အစည်းတွေနဲ့တွဲဆုံဆွေးနွေးလိုတဲ့ရည်ရွယ်ချက်တွေနဲ့ပတ်သက်လို့အခုလိုပြောပါဗျ။နံပါတ်၁ကတော့ရှမ်းပြည်နယ်ထဲမှာရှိပြနေတဲ့ပြည်နယ်အလုံးကိုယုံကြည်မှုပြန်ပြီးဆောက်နိုင်အောင်တိုင်းသားအလုံးလက်နက်ကန်အဖွဲ့အစည်းအလုံးယုံကြည်မှုတွေတည်ဆောက်ကြရအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ပြီးတော့
ที่เป็นในเรื่องนั้นที่ที่ถ้าอารมณ์ไปดูดูก็ที่นี่ทุกข์ยากในเด็กก็จะเอาโชคชะในอ่ะถูกไหมตัวมีอยู่ในอยู่ในตาบ้านเนาะมันมีเจ้าตัวพี่น้องตัวตะวันลงหัวบ่ตัวพี่น้องตัวดิชอบในอ่ะถูกไหมอยู่เช่นในเอ็นเดียทุกอย่างนะที่ตาบ้านเนาะอาซีเอสเอสเนี่ยทุกเป็นเช่นเดิมอ่ะณท่านนั้นสั่นเนี่ยคุณเอาตัวบาลเซียนี่กันนี่ณท่านนั้นสั่นต้องคุณเอฟฟิฟายล่าเซียนี่ที่เชียงบินเนี่ยพี่ท้องสุดเดิมอ่ะสิ่งใดใจน่าเล่
ခုလိုကင်းလန်းလိုက်တာဟာစစ်ကောင်စီရဲ့ပြောဆိုမှုကြောင့်ဂျာနီအဖွဲ့အစည်းအနေနဲ့လှုပ်ဆောင်တာမျိုးမဟုတ်ပဲလက်ရှိပဏိပခတွေကိုဖြည့်ရှင်းမှုရည်ရချက်နဲ့သာလှုပ်ဆောင်တာဖြစ်တယ်လို့လည်းဒုတိယဗိုလ်မှူးကြီး OK ကပြောပါတယ် RCSS ရဲ့ကင်းလန်းချက်ဟာအပြည့်ရဲ့အဖွဲ့တွေရဲ့နိုင်ငံရေးဥဆောင်ဘွဲ PPST ကမကြာမီခေါ်ယူကျင်းပမဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအားလုံးပါဝင်တဲ့ဆွေးနွေးပွဲနဲ့ပုံစံတူတဲ့အတွက်ကြိုဆိုတယ်လို့ပို့ခေါင်းဆောင်ဗိုလ်မှူးကြီးခွန်ဥက္ကာကပြောပါတယ်ကောင်းတဲ့လက္ခဏာပါကျွန်တော်တို့ပြိပခဖန်တီးမယ်နော်ကျွန်တော်တို့စစ်ပွဲတွေဖန်တီးမယ်တိုက်မယ်ခိုက်မယ်ပြောတာတဲ့စာရင်ဆွေးနွေးမယ်ပြောတာပို့ကောင်းပါလားလက်တွေ့မှာနော်ဆွေးနွေးမယ်ပြောပြီးတော့ဒီဆွေးနွေးတဲ့ဟာကအမြတ်မထုတ်ဘူးလဲလို့တာပေါ့အဲ့ဒါဆိုမှတခြားရှမ်းပြည်ထဲမှာရှိတဲ့အဖွဲ့အစည်းချင်းချင်းလည်းညီညွတ်နိုင်မယ်ထို့အတူပဲနော်တခြားပြည်ထောင်စုထဲမှာရှိတဲ့အဖွဲ့အစည်းချင်းချင်းလည်းညီညွတ်နိုင်မယ်ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS က2015ခုနှစ်မှာတနိုင်ငံလုံးအပြစ်ခတ်တိုက်ခိုက်မှုရဲ့စည်သဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးပြီးနောက်မှာရှမ်းပြည်နယ်မြောက်ပိုင်းမှာစည်လှုပ်ရှားမှုတွေတိုးမြင့်ခဲ့ပါတယ်အဲ့ဒီအချိန်ကစလို့ရှမ်းပြည်နယ်မြောက်ပိုင်းအခြေဆိုင်တရားမျိုးသားလူမျိုးရေးတက်မတော် TNL ရှမ်းပြည်ဒုတိယပါတီ SSPP SSA တို့နဲ့စစ်အပဏိပခတွေဖြစ်ပွားလာခဲ့ပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ရှမ်းပြည်နယ်မြောက်ပိုင်းမှာ RCSS တပ်တွေအင်အားလျှော့ချသွားခဲ့ပြီးရှမ်းပြည်နယ်တောင်ပိုင်းကိုစုခွာခဲ့ရပါတယ်စစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကတိုင်းသာလက်နက်ကင်တပ်ဖွဲ့တွေကိုဖိတ်ခေါ်ရမှာ RCSS ကလည်းတွားရောက်တွစ်ဆုံခဲ့တဲ့အဖွဲ့ထဲမှပါဝင်ပါတယ်စစ်ကောင်စီနဲ့ဒုတိယကြိမ်တွစ်ဆုံပြီးနောက်ပိုင်း RCSS ကအခုလိုကြေညာချက်ထွက်ပေါ်လာတာလည်းဖြစ်ပါတယ်အစစင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစ်စင်ကိုရနာခွင့်ပြုပါရှင်။